င်လေးစားအပါတော်မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်။အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သူတို့လောကသူတို့တန်အစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ကြောက်စီပကြီးကလောကအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်လက်ရှိဈေးကွက်အတွင်းမှာဖြစ်ပေါ်နေတဲ့ကြောက်စီပကြီးကအယောင်းဝယ်ဈေးကွက်အခြေအနေကတော့ယခုအခါမှာပွင့်လင်းရာသီဖြစ်တဲ့အတွက်လက်ဆောင်ပေးဖို့အဆင်ပြေစေတဲ့အရွယ်အစားတွေအယောင်းသွက်နေတယ်လို့သိရပါတယ်။အခုလက်ရှိကတော့ဒီရိုးရိုးကြောက်ပကြီးပေါ့နော်ရိုးရိုးကြောက်ပကြီးအဲ့လိုမျိုးဆိုရင်ဒီ7/16အဲ့ဆိုင်မျိုးလေးတွေဆိုရင်တော့အခုလောလောဆယ်အယောင်းသွက်တာပေါ့။ဘာဖြစ်လို့လဲဆိုတော့အခုလောလောဆယ်ကဒီမင်္ဂလာဆောင်ရာသီဆိုတော့အဲမင်္ဂလာဆောင်လက်ဖွဲ့တာတော့ဘာလို့အဲ့တော့ကြောက်စီပကြီးဈေးကွက်ကတော့သူ့ဒီပွင့်လင်းရာသီရောက်လာတော့အခြေအနေလေးကတော့ပိုကောင်းလာပါတယ်။ဒါကနှစ်တိုင်းဖြစ်စင်ပါပဲလေ။အဲမိုးရာသီမှာဆိုရင်တော့ခဏလောက်အေးပါတယ်လေ။သူကပေးပြီးတော့ဒီလိုရာသီရောက်လာတာနဲ့မင်္ဂလာဆောင်တို့အခံပွဲတို့အင်တက်မင်္ဂလာတို့အဲ့ဓာတွေနဲ့အပြင်နိုင်ငံခြားသားတွေအတွက်လည်းအများကြီးဝင်လာတဲ့အတွက်လည်းအန်တီတို့အယောင်းဝယ်လေးရတော့ပိုကောင်းလာပါတယ်မိဘပြည်သူများရှင်ကြောက်စီပကြီးကဈေးကွက်ဟာဟိုအရင်နှစ်တွေလိုတော့ဈေးကွက်အခြေအနေကောင်းမှုမရှိဘူးလို့လည်းသိရပါတယ်ပြိုင်ဆိုင်ရောင်းဝယ်လာကြတာကြောင့်လဲရောင်းအားလဲကျဆင်းလာတယ်လို့သိရပါတယ်ဟိုအရင်အားနဲ့ဆိုင်ရင်တော့ဒီလောက်ဟိုတိတ်မကောင်းဘူးလို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့အခုကကြောက်ဟိုကြောက်ပကြီးထုတ်လုပ်တဲ့လူကလည်းများလာတယ်ပြီးတော့ဒီကြောက်ပကြီးဆိုင်လည်းများလာတယ်အဲဒါကြောင့်ဒီရောင်းအားအနေနဲ့ကတော့ဟိုလွန်ခဲ့တဲ့နှစ်နှစ်သုံးနှစ်ဆိုင်ရင်တော့သူကရောင်းအားနည်းနည်းလျော့ပါတယ်ဟိုရခင်ကတော့ဒီလူတွေကကြောက်ပကြီးကိုတိတ်ပြီးတော့တုံးအမှန်မသိတော့ငါတော့ဟိုအန်တီတို့ကရောင်းဝယ်ကိုကိုကလိုက်ပြီးတော့ဟိုရှင်းပြရတယ်လိုက်ပြီးတော့ marketing ဆင်းပေးရတယ်အခုကျတော့အားလုံးလူလူကဒီကြောက်ပကြီးရဲ့တန်ဖိုးကိုနားလဲတယ်မြန်မာပြည်ရဲ့ဒီလက်မှုပညာထဲမှာလည်းဒီကြောက်ပကြီးလုပ်ငန်းလေးကလည်းဟိုအားလုံးသိလာတဲ့အတိုင်းအတာတစ်ခုဖြစ်လာတဲ့အတွက်ပေါ့နော်အားလုံးကစိတ်ဝင်စားနဲ့ဝယ်ပို့ပြီးတော့ဝယ်လာကြတဲ့အတွက်ပိုကောင်းလာပါတယ်အဲကျွန်တော်တို့ကြောက်စီပကြီးတွေစလောက်ခါစားတော့ကြတော့ဥပမာပေါ့ဗျာကျွန်တော်တို့ပကြီးကားတစ်ချက်ကဟို8/12 8/12အရွယ်ဆိုင်လေးပဲဖြစ်ဖြစ်7/16ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ20-30ပဲဖြစ်ဖြစ်ပကြီးကားတစ်ချက်နဲ့တစ်ချက်တစ်ဆိုင်နဲ့တစ်ဆိုင်ရောင်းနေစေနှုန်းကဟိုတိတ်ပြီးတော့အဖိုးအခမကွာခြားတော့ဘူးပေါ့နော်ဒီကျွန်တော်တို့2012-13နောက်ပိုင်းမှာကြောက်ပကြီးလောကကြောက်စီပကြီးဈေးကွက်ကနည်းနည်းလေးကျော်ရဲလာတာကိုတွေ့ရတယ်ကျော်ရဲလာပြီးတော့ကြတဆိုင်နဲ့တဆိုင်ဈေးနှုန်းတွေတအားကြီးကွာခြားတာတွေလည်းတွေ့ရတယ်နောက်တစ်ခါကျွန်တော်တို့ဒီကြောက်စီပကြီးမှာလည်းတကယ် professional ပကြီးဆရာကြီးတွေဆွဲတာတွေလုံးဝဆေးမဆိုးဘဲနဲ့တကယ်ကြောက်အစစ်မှန်နဲ့ဆွဲတဲ့ပကြီးကားမျိုးဆိုရင်တော့စိုက်ချင်းတူချင်းတူလိမ့်မယ်ဈေးရကြတော့ဥပမာပေါ့ဗျာဈေးက1,000-3,000အဲ့လောက်ကွာတယ်လို့မျိုးကွာခြားတာတွေအများကြီးဖြစ်လာတယ်ဖြစ်လာတယ်ဆိုတာလည်းခုနောက်ပိုင်းကျတော့အင်ဂျင်ကြောက်တွေနဲ့ပတ်သက်တာတွေစဂျင်ကြောက်တွေနဲ့ပတ်သက်တာတွေအဲ့ဒီကြောက်တွေကိုပဲဟိုပါပေါ့အလုသမားတွေကသူတို့တန်နိုင်တပိုင်ပေါ့ဟိုအလုယုံမှာသွားပြီးတော့ပကြီးဆွဲတယ်အိမ်ပြန်ရောက်တဲ့အချိန်မှာမိသားစုစာဝတ်နေရေးအတွက်သူတို့မှရှိတဲ့ဒီမိုးကုတ်ရောင်ဆုံးကြောက်တွေအစားပေါ့အင်ဂျင်ကြောက်တို့စဂျင်ကြောက်တို့အဲ့ကြောက်တွေနဲ့ပဲကြောက်တွေကိုဆေးဆိုးပြီးတော့ပကြီးတွေရေးဆွဲပြီးတော့စိုင်တွေလိုက်သွင်းတဲ့ကိစ္စတွေအများကြီးကျုံလာတယ်အဲ့လိုကျုံလာတာဖြစ်တဲ့အတွက်ကြောက်စီပကြီးဈေးကွက်ကတော့တော်တော်လေးမငြိမ်မသက်ဖြစ်သွားတယ်လို့ပြောရပါလိမ့်မယ်မိဘပြည်သူများရှင်ကြောက်စီပကြီးကားကိုဝယ်ယူအားပေးကြသူအများစုဟာနိုင်ငံခြားသားဧည့်သည်များလည်းပါဝင်သလိုအိမ်မှာအလှဆင်ထားခြင်းသူများလက်ဆောင်ပေးခြင်းသူများအများဆုံးဝယ်ယူကြတယ်လို့လည်းသိရပါပါရှင်။ဒီနိုင်ငံခြားသားတွေရဲ့ပြီးရင်နိုင်ငံခြားကိုအလဲသွားတဲ့လူတွေပေါ့နော်။နိုင်ငံခြားကသူတို့အမျိုးတွေစီအဲ့လိုမျိုးအလဲသွားတဲ့လူတွေကလက်ဆောင်ပေးဖို့ဝယ်ကြတာပေါ့။ဟုတ်ကဲ့နိုင်ငံခြားသားတွေကတော့ဟိုတစ်ခုချင်းဝယ်တာထက်ပေါ့နော်။သူတို့နိုင်ငံမှာပြန်ပြီးတော့စီပွားရေးလှုပ်ချင်တဲ့လူတွေအတွက်ကတော့ပို့ပြီးတော့များပါတယ်။အဲ့ဒီလူတွေကတော့သူတို့မှာသူတို့တိုင်းပြည်သူတို့နိုင်ငံတွေမှာအသုံးဝင်မဲ့နိုင်ငံခြားဒီသားတွေပဲသူတို့ကြိုက်ကြတဲ့အကြီးကားအမျိုးအစားများဟောဒီအန်တီတို့ရှီမှာလာပြီးတော့ order လုပ်ပြီးတော့သူတို့ကိုတင်ပို့ပေးရပါတယ်။ဝယ်ယူအားပေးကြတဲ့လူတွေထဲမှာဘယ်လိုလိုမျိုးလူတွေများလဲဆိုရင်တော့အရင်တုန်းကတော့ပြည်ရင်းပြည်ပဝယ်လိုမှုအများမြတ်တာပါတယ်ဥပမာပေါ့ဗျာနိုင်ငံခြားကိုသွားမဲ့ကျွန်တော်တို့ဒီဝန်ထမ်းတွေပဲဖြစ်ဖြစ်
Now me dazu when they were pipi, Jimmy Shadang about through Dodger or Messuye, through Lesson Bibo, Mumia Tara, the Mamma Dunder, Jamia and Aline, Jesuet Tare, Pajigari, Webijare. Now Banjaro, General Manny, Pawney, or Pajigari, or they have you are an in a Lila Radia, the Chow, not a Kua Bobia, who through Saitemaga. เจ้าสีปัจจีสวยอกုံลงตวนด้วยเจ้าเมียเจรณาอสิทธิ์นี่เนี่ยจีเวลุถ่าได้ลุเทียนพี่รอตรุ่นနိုင်ငံยောက်တဲ့အချိန်မှာပြန်ဆန်းတက်လိုက်တဲ့အချိန်မှာတကယ်เจ้าအစစ်အမှန်မဟုတ်ဘဲနဲ့เจ้าကတော့เจ้าပေါ့ဗျာစေစုထားတဲ့เจ้าလေးတွေပါတာဟိုသူတို့တွေ့သွားပြီးတော့ဟိုဟိုဆွဲထားတဲ့ပัจจีပညာခန်းစားခြင်းနဲ့ဝယ်တာပဲရှိတော့တယ်เจ้าကိုမမောပြီးဝယ်တာမရှိတော့ဘူးပေါ့เนาะအဲ့ဒါကြောင့်เจ้
မိဘပြည်သူများရှင်နိုင်ငံသားသားဧည့်သည်များအနေနဲ့ကြောက်စီပကြီးကားများကိုအခြားသောလက်မှုအမှုပညာများကဲ့သို့ပဲစိတ်ဝင်စားကြပြီးအများအပြားရှုခင်းပုံများကိုပုံမကြိုက်နှစ်သက်ကြတယ်လို့လည်းသိရပါတယ်ဒီဟိုကကြောက်ပကြီးဆိုရင်အခုရိုးရိုးကြောက်ပကြီးတဲ့အခုဒီလိုမျိုးပေါ့နော်ဒီလိုမျိုး 3D ကြောက်ပကြီးလေးတွေအဲအဲ့လိုမျိုးလေးတွေပို့စိတ်ဝင်စားလာတယ်ဘာလို့လဲဆိုတော့ဟိုကြောက်ပကြီးရိုးရိုးကြောက်ပကြီးအားကြတော့ဟိုစိုင်းတော်တော်များများမှရှိတယ်လေစိုင်းတော်တော်များများမှရှိတော့ကြတော့ဟိုအရင်တော့ကလည်းလက်ဆောင်ပေးဘူးတယ်ပေးဘူးတယ်ဆိုတော့ကြတော့ဟိုရိုးရိုးကြောက်ပကြီးပေါ်မှာတော့နည်းနည်းစိတ်ဝင်စားမှုကလျော့ပါတယ်လျော့ပါပြီးတော့ဟိုဒီလိုမျိုး 3D ပကြီးကားလိုမျိုးလေးမှဆိုတော့သူတို့ပို့စိတ်ဝင်စားဟုတ်တယ်အများစုကတော့တရားရှုခင်းပုံပို့ပြီးစိတ်ဝင်စားတယ်အဲသူတို့အများဆုံးစိတ်ဝင်စားကြတာကတော့ဒီရှုခင်းအချီကားလေးတွေအိမ်တဲ့မင်္ဂလာလေးတွေကိုပေးချင်တာတွေမင်္ဂလာခန်းနာတွေကိုပေးချင်ကြတဲ့ပုံလေးတွေကိုပို့ပြီးစိတ်ဝင်စားကြပါတယ်။တခုရှိတာကျွန်တော်တို့ပြည်တွင်းရနေပြီးတော့ပြည်ပဝလဲသွားတဲ့ဧည့်သည်တွေကဥပမာပေါ့နိုင်ငံခြားကိုသွားမယ်ဆိုရင်သူတို့ကထင်တာဟိုမန္တလေးကျုံတို့ပုဂံဖရားဘုံတို့ရွှေရကုံဖရားဘုံတို့ကိန်းဒီကိန်းနေရတို့လဲရင်လေးတွေတို့ကရဝိတ်တွေပဲဝဲသွားပြီးဟိုဘက်ကနှစ်သက်လိမ့်မယ်လို့သူတို့ထင်တာတကယ်တကယ်တမ်းကျဟိုဘက်မှာတိမ်မနှစ်သက်ဘူးဟိုဘက်ကကျတော့သူတို့ကဟိုသူတို့အိမ်နေမှာတကယ်တမ်းအိမ်နေရအိမ်ငန်းလေးတွေလည်းကျင်းနေအကန်းနေရာလေတချို့ကြကျင်းတော့ကြသူတို့ကဟိုတဘာဝတောတောင်ရေမြေပန်းလေးတွေနဲ့ပတ်သက်တာရှုခင်းလေးနဲ့ပတ်သက်တဲ့ပကြီကားကိုပဲမျက်မျက်နှုံနှုံချိတ်ပြီးတော့ကျွန်တော်တို့ဘက်ကပေးလိုက်တဲ့ဒီကရဝိတ်ကြီးတွေမန်းလေးကျုံနေရာကြကျွန်တော်တို့မြန်မာတန်ယုံနေရာပဲမျက်နှုံနှုံချိတ်ထားပြီးတော့သူတို့အိမ်တွေမှာဟိုတယ်တွေမှာစားတောက်ဆိုင်တွေမှာတိတ်ချိတ်တာကျွန်တော်တို့မတွေ့ရဘူးကျွန်တော်ဆိုရင်ဒီပြီးခဲ့တဲ့နှစ်တုန်းကပီကင်းကိုကျွန်တော်လေးလာရီတစ်ခုနဲ့သွားလိုက်တယ်ပီကင်းမှာလေးလာရီတစ်ခုနဲ့သွားလိုက်တဲ့အချိန်မှာပီကင်းကစားတောက်ဆိုင်တစ်ဆိုင်ကိုကျွန်တော်ရောက်တယ်အဲ့စားတောက်ဆိုင်တစ်ဆိုင်လုံးမှာပကြီကားကား30လောက်သူတို့ချိတ်ထားတာတွေ့ရတယ်အဲ့ပကြီကားကား30လုံးစီကျွန်တော်ဆိုင်ရကျွန်တော်ပစ္စည်းလေးတွေကျွန်တော်ရေးဆွဲထားတာလေးလည်းပါပြီးသူတို့မျက်မျက်နှာနှုတ်ချိတ်ထားတာဖြစ်တဲ့အတွက်ဟိုဝမ်းလဲဝမ်းသာတယ်ဂုံလဲယူတယ်ပေါ့ဒါကြည့်လိုက်တဲ့အချိန်မှာကျတော့ကျွန်တော်တို့ဒီဟိုမန်းလေးကျုံနေကရဝိတ်တွေကိန်းဒီကိန်းနေရာတွေလဲရင်နေမဟုတ်ဘဲနဲ့ရှုခင်းဆိုရှုခင်းတက်တက်တွေကြီးပဲသူတို့ချိတ်ထားတာကိုတွေ့ရတယ်အဲ့တော့ကြာကျွန်တော်တို့နိုင်ငံသားကိုလက်ဆောင်ပေးတဲ့လူတွေတော်တော်များများလည်းခုနောက်ပိုင်းကျတော့သူတို့ကတချို့နိုင်ငံတော်အဆင့်သွားရင်တော့ဗျာမန်းလေးကျုံတို့ရွှေရကုံတို့ကြိုက်ထီးရိုးတို့မာမြမူးနီတို့ကရဝိတ်တို့လဲရင်လေးတွေပကန်းရှုခင်းလေးတွေပေးကြရတယ်။တာမန်အတိုင်းကျွန်တော်တို့ခင်းနဲ့မင်းနဲ့ချစ်တဲ့မိတ်ဆွေသင်္ကာချင်းပေးတာတွေကြတော့ရေတကွင်လေးတွေရှုခင်းလေးတွေအဲခရစ်မတ်နီးပြီဆိုလဲဟုံးဆွေဟုံးပေါ့နော်ဟုံးဆွေဟုံးနဲ့ပတ်သက်တဲ့တက်ပင်လေးတွေအိမ်လေးတွေအဲ့ဒါလေးတွေနောက်ပိုင်းဝယ်တာကိုတော်တော်များများဝယ်တာကိုကြုံရတယ်။မိဘပြည်သူများရှင်ကြောက်စီပကြီးကစီကွယ်မပြောက်ပြတ်သွားပဲရေရှည်တည်ရနေစေရန်အတွက်တီထွင်ဆန်းသင့်မှုများကတ်စတမာများပုံမစိတ်ဝင်စားနှစ်သက်မဲ့ဒီဇိုင်းပုံစံများပြုလုပ်ဖို့ကလည်းအရေးကြီးလာပါတယ်အဲ့လိုမျိုးဆန်းသင့်မှုဆိုတော့အဲ့ဒီဒီအဓိကပြောချင်တာဒီ 3D ပေါ့နော် 3D ဆိုတော့ကြတော့သူအရင်တော့ကဒီရိုးရိုးကြောက်အစုံနဲ့လောက်ကြတာပေါ့နော်ကြောက်အစုံဟိုဗရမ်များ